မင်္ဂလာပါကျွန်တော်ဒီနေ့ NH ရဲ့ basic modeling သင်ခန်းစာလေးနေနဲ့ tutorial 11ပေါ့နော်ကျွန်တော်ရှေ့မှာ1 to 10ကိုဆက်ပြခဲ့ပြီးပြီဒီမှာဒါလေးကိုကျွန်တော်ဆက်ပြမယ်ပေါ့နော်ဒါလေးကလည်းလွယ်လွယ်လေးပဲဖြစ်တယ်ပေါ့နော်ဒီမှာ4တောင်လုံးလေးလုပ်ပြီးအပေါက်လေးဖောက်လိုက်အောင်ပေါ့နော်အဓိကလုံးမှာဒါလေးပဲရှိမယ်ပေါ့အဲ့ဒါလေးဒီမှာ dimension လေးလုပ်တာလေးပဲရှိမယ်အဲ့ဒါလေးကျွန်တော်ဆက်ကြည့်မယ်ဆွဲမယ်ဆိုတော့ပထမဆုံးကျွန်တော်တို့ဒီမှာ new ပေါ့နော် new ကိုသွားလိုက်မယ်ဒီမှာ modeling ကျွန်တော် unit က millimeter name ပေါ့နော်tutorial 11ကိုပေးလိုက်မယ်ကျွန်တော် folder ကိုကျွန်တော် save လုပ်တဲ့ folder ကိုရွေးပြီးပေါ့နေရာရွေးပြီးမယ် okay လိုက်မယ် okay လိုက်မယ်ပြီးရင်ဒီမှာ sketch ပေါ့နော် sketch ဒီမှာဆွဲမလဲဆိုတော့ကျွန်တော် right plane မှာဆွဲလိုက်မယ် right plane okay ကျွန်တော်ဒါကိုမာရာအနေနဲ့မလုပ်တော့ဘူးเนาะဒီတိုင်းလေးပဲကျွန်တော်တို့လုပ်လိုက်မယ်เนาะအဲ့တော့ rectangle ပေါ့ rectangle လေးနဲ့စလိုက်မယ် rectangle ကိုကျွန်တော်ဒီဟာလေးနဲ့ပဲလုပ်လိုက်မယ်เนาะဒီမှာဒါနဲ့ပဲလုပ်လိုက်မယ်ကျွန်တော်တို့ဒီကနေဆွဲလိုက်မယ်တနည်းအားလိုလေးဆွဲလိုက်မယ်เนาะအဲ့လိုလုပ်လိုက်မယ်ပြီးရင်ကျွန်တော်တို့ဒီဥစ္စာလေးကိုကျွန်တော်မလုပ်နဲ့ဆိုတော့ center line လေးလုပ်လိုက်မယ်เนาะ center line ဒီမှာဒီလိုလုပ်လိုက်မယ်ပြီးရင်အဲ့ center line လေးကိုကျွန်တော်ဒါလေးကိုနှိပ်လိုက်မယ်နှိပ်ပြီးတော့ဒီမှာ convert to reference ရှိရဲဒါလေးကိုနှိပ်လိုက်မယ်เนาะရပြီပြီးရမှာကျွန်တော်တို့ဒီမှာ coefficient ရှိရဲအဲ့ coefficient ကို motion ကကျွန်တော်တို့ဒီမှာ select motion cap ကကျွန်တော်တို့မှာဒီဘက်အောင်နှိပ်လိုက်မယ်ပြီးရင်ဒီမှာ stationary point ကကျွန်တော်ဒီဘက်အောင်နှိပ်လိုက်မယ်အဲ့တော့ okay လိုက်မယ်เนาะအဲ့လိုမဟုတ်ဘဲနဲ့ကျွန်တော်ဘာလုပ်လို့ရဆိုတော့ဒီမှာထပ်ပြီးတော့ symmetric ပေါ့နော် symmetric လို့ရတယ်ဒီနှစ်ခုပေါ့နော်ဒီနှစ်ခုကိုရွေးမယ်ပြီးရင် symmetry line ကဒီ line ဖြစ်မယ်ပြီးရင် okay လိုက်မယ်အဲ့လိုလုပ်လည်းရရနော်ပြီးတဲ့အခါမှာကျွန်တော်ဘာလုပ်မလဲဆိုတော့ဒီဟာရဲ့ dimension ကိုကျွန်တော်ပေးလိုက်မယ်အဲ့ဒါက100ဖြစ်မယ်100ပေါ့နော် yes လိုက်မယ်ပြီးရင်မှာဒါကိုပြန်ပြီးတော့ fit လိုက်မယ်နော်dimension တန်ဖိုးလေးသေးနေဆိုရင် view ကိုသွားလိုက်မယ် increase လိုက်မယ်နော်ရပြီပြီးရင်ဒီအမြင့်တန်ဖိုးပေါ့နော်အဲ့အမြင့်တန်ဖိုးကိုကျွန်တော်ဘယ်လောက်လဲ90ဖြစ်မယ်နော်ဒါကိုဒီ line လေးကိုနှိပ်လိုက်မယ်ရတယ်နှိပ်လိုက်မယ်90နော် dimension ဆိုရင်သက်သက်တမင်ကတက်စီအောင်လို့နော်လွယ်လေးဖြစ်နေနော်တက်ရနော်ပြီးတော့ဒါကိုကျွန်တော် fillet လုပ်မယ်ပုံအောင်သွားမယ်ဒါကို fillet လုပ်မယ် fillet ပေါ့နော် fillet ကိုကျွန်တော်တို့တန်ဖိုးရင်ထည့်လိုက်မယ်တန်ဖိုးကို20ဖြစ်တယ်ပေါ့နော်20 enter လိုက်မယ်ပြီးရင်ဒီဟာလေးကိုချစ်ချလိုက်မယ်ချစ်ချလိုက်မယ်နော်ရပြီနော်ပြီးရင်အလဲ mouse wheel လေးကိုနှိပ်လိုက်မယ်ပြီးရင် circle ပေါ့နော် circle လည်းကျွန်တော်တို့ဒီမှာဒီဟာလေးကိုတင်လိုက်မှာ center လေးပေါ်လာပြီအဲ့လေးကိုကျွန်တော်ချလိုက်မယ်အဲ့မှာခဏညင်လိုက်မယ် diameter ပေါက်ပေါ်လာပြီ diameter ပေါက်ကိုကျွန်တော်တို့20ထည့်လိုက်မယ်20ထည့်လိုက်မယ်အဲ့ဒါလေးကိုကျွန်တော်ဒီဘက်ကိုသဲလာပြီဒီမှာဒီပေါ်လေးတင်လိုက်မယ်ရပြီဒီမှာ center လေးချလိုက်မယ်ရပြီနော်လဲ mouse wheel လေးကိုနှိပ်လိုက်မယ်ရပြီပျောက်သွားပြီနော် okay အဲ့တော့ကျွန်တော်အလဲမှာအပေါက်လေးဆွဲကိုပဲကျွန်တော်လည်းအဲ့တော့ rectangle ပေါ့နော် rectangle လေးလွှဲလိုက်မယ် rectangle ဆွဲလိုက်ပြီပြီးရင်ကျွန်တော်တို့ဘာလုပ်မလဲဆိုတော့ circle ပေါ့နော်လွယ်လွယ်ကူကူလုပ်လိုက်မယ် circle ဒီလိုလုပ်လိုက်မယ်ပြီးရင်ဒီလိုလုပ်လိုက်မယ်နော်ပြီးရင်ကျွန်တော်တို့ trim ပေါ့နော် TO နဲ့လည်းရတယ် trim ပေါ့ trim လုပ်လိုက်မယ်ဟောဒါတွေဖြတ်လိုက်မယ်ဒါတွေဖြတ်လိုက်မယ်နော်ဒီဥစ္စာကကျွန်တော်40ဖြစ်မယ်ဒါလေးကိုတင်လိုက်မယ်တင်လိုက်မယ်40ပေါ့နော်40ပြီးရင်ဒီရဲ့ radius ကကျွန်တော်ဘယ်လောက်ရှိမလဲဒီရဲ့ radius ကိုကျွန်တော်မပါသလိုဖြစ်နေတယ်အဲ့ဒါကိုကျွန်တော်တို့တန်းလို့ထားလိုက်မယ်တန်းပေါ့နော်ပြီးရင်ဒီမှာဒါအဲ့လိုဖြစ်နေတယ်ဘယ်ဘက်ကိုမှအဲ့လိုဖြစ်နေပေါ့နော်အဲ့လိုဖြစ်နေတယ်အဲ့တော့ကျွန်တော်ဒါကိုsymmetric လုပ်လိုက်မှာပေါ့နော် symmetric နော် symmetric လုပ်လိုက်မယ် motion cap ကိုပွားနေရတယ်ပွားအောင်ကျွန်တော်ဒီတစ်ခုယူလိုက်မယ်ပြီးရင်ဒီဘက်ပေါက်ထားတယ်ဒီတစ်ခုကိုယူလိုက်မယ်ပြီးရင် symmetry line ကကျွန်တော်ဒီဟာကိုယူလိုက်အဲ့ဒါဆိုရင် okay လိုက်မယ်ပြီးရင်ဒီအကွာဝေးလို့ဒီအပေါ်အောက်ကွာဝေးရှိသေးတယ်အပေါ်အောက်ကွာဝေးကကျွန်တော်တို့ဒီမှာဒီကနေပြီးတော့ဒီမှာ point ရှိတယ်ဒီဟာလေးကိုတင်လိုက်မယ်ဒီ point လေးပေါ်လာပြီအဲ့ point လေးကိုနှိပ်လိုက်မယ်အဲ့ဒါဆိုရင်ဒါလေးပေါ်လာပြီအဲ့ဆွဲလိုက်မယ်အဲ့ဒါက30ဖြစ်မယ်30ပေါ့နော် okay အဲ့ဒါဆိုရင် sketches fully defined ဆိုပြီးတော့ဒါတွေကကျွန်တော်ပြီးသွားပြီဖြစ်တယ်ပေါ့နော်အဲ့ဒါကို finish လိုက်မယ်ဒီမှာ fit လိုက်မယ်ပြီးရင်ဒါကိုကျွန်တော်တို့ extrude လိုက်မယ်ပေါ့နော် extrude လိုက်မယ်ရတယ်ဒီမှာတန်ဖိုးတစ်ခုပေးတယ်ပေါ့နော်40လို့ပေါ့50ပေါ့40လို့ပေးလိုက်မယ် okay လိုက်မယ်ပြီးရင်ဒီဥစ္စာရှိရအဲ့ဒါကိုကျွန်တော်ဒါကို hide လိုက်မယ်ဒီ coordinate system ရှိရအဲ့ဒါလည်း hide လိုက်မယ်နော် okay ဒါကိုပြန်ပြီးတော့ fit လိုက်မယ်အဲ့ဒါဆိုရင်တော့ကျွန်တော်ဒီမှာ tutorial 11အနေနဲ့ကျွန်တော်ဒီပုံလေးကိုဆွဲတာပြီးသွားပြီဖြစ်တယ်ပေါ့နော်ကြည့်ရှုပြီးရတဲ့အတွက်အားလုံးကိုကျေးဇူးတင်ပါတယ်